အင် <krit ic language> ္ဂလန်အသင်းဟာဥရောပယူရို29ချန်ပီယံရှစ်ပြိုင်ပွဲမှာအစ္စရေးအသင်းကိုအခြေပုံမှာနိုင်ရပြီးချန်ပီယံဆုကိုဆွခုနိုင်ခဲ့ပါဗါဒ်။အင်္ဂလန်အသင်းနဲ့အစ္စရေးအသင်းတို့ဟာပွဲချိန်အတွင်းမှာတဘိုးစီတေချခဲ့ကြတာကြောင့်အခြေပုံဆက်လက်ကစားခဲ့ကြရမှာအင်္ဂလန်အသင်းကနောက်ထပ်2ဂိုးသွင်းယူပေးခဲ့တဲ့အတွက်ပွဲပြီးမှာအင်္ဂလန်အသင်းက3ဂိုးတဘိုးနဲ့နိုင်ရပြီးချန်ပီယံဆုကိုရယူနိုင်ခဲ့တာဖြစ်ပါဗါဒ်။အင်္ဂလန်အတွက်ဂိုးတွေကိုဒွိုင်းလီ၊ချူကီမီကာနဲ့ရမ်စီတို့ကသွင်းယူခဲ့ကြပြီးအစ္စရေးအတွက်ဂိုးကိုဂလော့ခ်ကသွင်းယူခဲ့တာဖြစ်ပါဗါဒ်။ အင်္ဂလန်အသင်းကယူရိုပါယူ19ချန်ပီယံဆုကို၂၀၁၉ခုနှစ်ကနောက်ဆုံးရရှိခဲ့တာဖြစ်ပြီး၅နှစ်ကြာမှပြန်လည်ရယူနိုင်ခဲ့တာဖြစ်ပါတယ်။ချူကီမီကာကဒီလိုအခြေအနေကိုအိမက်မက်နေခဲ့ကြတာပါ။အခုတော့ကောင်လေးတွေနဲ့အတူအောင်ပွဲခံဖို့အိမက်ကအမှန်တကယ်ဖြစ်လာပါပြီ။ဒါကိုပြော်ပြပြ í ဆွန်းနေကြမယ်လို့ပြောခဲ့ပါဗါတယ်။အင်္ဂလန်အသင်းကအောင်ဟာရီကိန်းနဲ့ဂရီလိစ်တို့ကနိုင်ငွေယူ19ရဲ့အောင်ပွဲကိုသူတို့ရဲ့ Twitter မှာဂုဏ်ယူကြောင်းရေးသားခဲ့ကြပါဗါတယ်။ စလိုဗາກီးယားမှာခြေမခဲ့တဲ့ဒီပြိုင်ပွဲမှာတော့အင်္ဂလန်အသင်းဟာအုပ်စုရင်းကျောက်ခဲ့တဲ့အစ္စရေ၊ဩစတြေးလျနဲ့ဆာဗီးယားတို့ကိုကျော်ဖြတ်ခဲ့ပြီးဆီမီးဖိုင်နယ်ကိုတက်ရောက်နိုင်ခဲ့ပါတယ်။ဆီမီးဖိုင်နယ်မှာတော့အီတလီကိုအနိုင်ရပြီးဗိုလ်လုပွဲတက်နိုင်ခဲ့တာဖြစ်ပါတယ်။အင်္ဂလန်အသင်းဟာဥရောပယူရို16ပြိုင်ပွဲမှာချန်ပီယံဆုကို၁၁ကြိမ်မြောက်ရယူနိုင်ခဲ့တာဖြစ်ပါတယ်။စပိန်အသင်းကလည်းချန်ပီယံဆုကို၁၁ကြိမ်ရယူထားတာကြောင့်အင်္ဂလန်အသင်းဟာစပိန်နဲ့တူဒီပြိုင်ပွဲအအောင်မြင်ဆုံးအသင်းဖြစ်ရတ်တင်နိုင်ခဲ့ပါတယ်။ ဒီပြိုင်ပွဲမှာချန်ပီယံဖြစ်ခဲ့တဲ့အင်္ဂလန်အသင်းဟာဒုတိယရခဲ့တဲ့အစ္စရေး၊အီတလီ၊စလိုဗေးကီးယားပြင်းသေးတို့နဲ့အတူ၂၀၂၃ယူနိုက်တက်ကမ္ဘာ့ဗလာပြိုင်ပွဲကိုရှင်ပြန်ကိုရခဲ့တာပါ